WWE စီစဉ်လေးကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်ဆူရရှိနိုင်မြန်ဆိုနော်ဒီအပြင်တော့ရရှိရနော်ကဲပါကြီးရခဏလာထိုင်စမ်းပါဘို့ဟဲ့ညို့ဘို့ဘလို့လိုက်ခဲ့မိတာအမှားပြီတင်နေဘို့လားမိပါလုံးနေလို့လေဒီမှာမိညာလေนี่ดิอภูโดเนี่ยมาตื้อเลยสิตะแกรงดุขะหล่านาตื้ออ้าอภูอ่ะแหละอภูยอมล่ะรู้อยู่แล้วมีโอ้ถ้าเกิดแม้ตัวอลุโลยอมล่ะมาเว้ยยุ่ยเนี่ยมาแล้วไอ้หลูไปหาอยู่มีเลยถ้ายุ่ยเนี่ยวีดีโอย้ายนี่ล่ะไม่เข้ารู้เลยยุ่ยเนี่ยวีดีโอเนี่ยแซลั้นเนี่ยอเปลี่ยนลุบออกมาตะแกรงผิดนี่แหละแซลั้นอะหมายี้โกว่าจ้าพี่รอมีเลยอ่ะคลีไม่เข้ารู้ဖိုးပေါ်မှာဒါမြေလေးကလေးဆန်လို့ရကြင်ရမှာတခြားကိစ္စတွေမှာကလေးတွေတွေးလို့မရဘူးလေမြေရဲ့မြေကကလေးလိုပဲတွေးနေတယ်ကလေးလိုပဲနေနေဒါမှဘဝကဖိုးပေါ်ပါလေဖြစ်သားလို့ရမှာပေါ့ဖိုးရဲ့မြေရလေဗဇက်ကပြောတော့ဒါကလေးလိုနေနေတာဘူးတကယ်ပြင်မှာအဲ့လိုမှမဟုတ်တာခုမြေသွားနေတာကလေးကစားခွင့်မဟုတ်ဘူးလေတကယ်ကိုအန်ရည်များတဲ့နိုင်ကလက်တီက
คาราโอเกะนี่ตัวนี่ล่ะอ๋อพ่อแหละถ้าเราขี้ยีซีจังได้หมอบาเว้ยเพ็ดๆมีอยู่ผู้อลุมันไล่ดอกทีนี้อ่ะซาพี่ดอกมีไอ้เนี่ยไอ้เพียงไม่ถั่วย่าดอกดีไอ้เนี่ยมาเว้ยมีลูจินน่ะอกုံยะเสียได้มั้ยအဲ့ဒီမတရားမှုတွေကအဖိုးလောက်တာမှမဟုတ်ပဲ။မြေလေးကျူးလွန်ခဲ့တဲ့အပြစ်တွေလေ။မောင်ရေရစရာဒီနေ့ကစပြီးတော့ငါအမိတ်မရပဲနဲ့ခြံတကားတော့ဖွင့်မပေးရ။ဟုတ်ကဲ့ပါဆရာ။ဒေါ်လာရှင်။ကျုပ်ခွင့်ပြုမိမရပဲနဲ့အိမ်တကားတော့လုံးဝဖွင့်မပေးမှာ။ကြားနော်။ဟုတ်ကဲ့ပါဆရာကြီး။အဖိုးအဖိုးကြီးကျယ်လုံးနေပြီနော်။တမင်ကိုအကျဉ်းချုပ်ချတာဟာလား။ဟုတ်တယ်มีทุกข์ยอมมาสู้อภุไม่ทุกข์เลยสิ่งไม่กล้าหมอบีเฮ้ยมาเจอที่สีพงเสร็จแล้วเสร็จแล้วไอ้มีหมอต้องขออีกนิดนึงပါလေခိုးနေရအဖြစ်ပြက်ကိုတွေးပြက်ပြီးတော့ဒီအပြင်းမထွက်ရတော့လားဟာနားစားပါအိမ်မွာငါတလောက်လေးနဲ့တွေးပြက်စီရလားဒါဆိုနေပါဘလို့အပြင်းမထွက်တာလဲမထွက်တာမဟုတ်ဝေးငါထွက်လို့မရတာလုံးဝထွက်လို့မရအောင်ငါဘัวငါ့ကိုအပြင်းထွက်ခွင့်ပိတ်ထားရယ်နော်အကျဲချုပ်သဘောလို့ဖြစ်နေအခုကဟင်အကျဲချုပ်ဟေးအကျဲချုပ်တွေဟာအကျဲချုပ်ဟာတေးချောင်းနေသားမှာလေရဒီနေတကယ်ပြောနေရလားอ๋อแม่มาเองงาเนี่ยเบรงอ่ะเมียนอกปูเลยนี่ไม่ยอมเลยลาจี้แหละเฮ้งาก็เลยไอ้ตอฉันตอคัดพี่แล้วญัสิท้าวท้าวโหจี้นี่ล่ะด่าเลี้ยเมียเยดิเยไอ้ท้าวดูย้ายโชว์ไปไล่บ่ฮะบ้าๆๆไอ้หนูเนี่ยมาบอกไล่เด้ชินๆเลยไอ้ท้าวท้าวพี่สร้างจี้เนี่ยท้าวดูย้ายโชว์ไล่ลงสินี่หนูสร้างจี้นี่แหละเมียลงนี่คลับปะบ้ามาบ่だโซนี่หนูขัดได้ตอป่วนวาบีเลยอะล่ะโซยไอ้ท้าวดูงาบลูย้ายชั่วมาแล้วฮะอ๋อยะดิเยลွယ်ลุลุขัดนี่ป่ะดิมางาจะเปล่าป่ะเอ้ยมาซะเปียวใช่โหจนเราฉันเบน่าฉันย้อมมาเปียวเลยว่ะเสี่ยยี่ไอ้เหรอโหมอเอ๊ะก็สูลูได้ตัวว่ะไอ้ฉันอูรีซวยถ่าไล่สิจินน่ะล่ะဟုတ်တယ်เสี่ยยี่ไอ้ฉันเวไล่แล้วชิงจนเราฉันเนี่ยมาชื่อแล้วตัวไอ้ด้วยเลยลงให้เหยียบปูเฉยพี่แล้วเสี่ยยี่ด้วยเลยจูเมชิแม่ทีว่ะซีนนัวก็เลยตลอดเลยตื่นเลยเสี่ยยี่โหตัวเราก็เลยอยีจี้เนี่ยคาจะรอเตเตสันเนี่ยဆိုလို့ရှင်ซีดีแทปูไปช่อเมย์แล้วเลยเปียวเลยเสี่ยยี่เอ้มอเอ๊ะก็อูรียုံมาดว่ะกูเลยแหละกูไปล่ะจิ๋มเลยหอบพี่ล่ะหอบหอบครับเสี่ยกูเอ๊ะมาล่ะยอมครับกูงาฉันแน่ตัวอ่ะมึงตะญ้าอีดอจ๋าเลยมั้ยงาไม่ชื่อตรงมามีลูกเตชะกะยู้ใส่ไล่จ๋าบ่ะกูอะเปลี่ยนยอมไม่ได้บ่ะเนี่ยงาต้องมามาเลยใช่จ๋าครับเอ๊ะก้าตั้วถอดเลยเสี่ยญินนี่ล่ะมั้ยเนี่ยเออไอ้คันนี่บาริโหเลยตันชินเอาถ่าไล่เดี๋ยวฉันเอาตัวนี้กองลงเลยเสี่ยญินล่ะมั้ยสรุปจองเปลี่ยนถ่าไล่โอเคตันไปทําไม
မလားငါလည်းတက်ငါလည်းတက်ငါလည်းတော့ไอ้ฉันเอาไปโอ๊ยท่านจะถูกไปใช่ตรุฮะบลาขอน่ะแหละมองเลยคือรู้ป่ะตลอดมาเลยแต่แม้ไอ้ยีจีเนี่ยก็จะรู้แต่บ่มีซ้อนเลยฉันสึกาก็จะรู้สึกเหมือนกันสู้ป่ะพอจริงอ่ะโอเคเฮ้ยไม่บาเพ่นเนี่ยเลยมึงน้องก็สยายชื่อรู้จี้นี่ล่ะเนาะฮล่ะกูยังไม่ชื่อหรอกดิเนาะเฮ้ยไม่บาเพ่นเนี่ยจี้เนี่ยข้าวมะข้าวโหลเลยอ่ะล้อเล่นอ่ะเหรอเปรอะมั้ยดูกันอยู่ป่ะไปไล่มาล่ะอ่าๆๆไปเดี๋ยวเดี๋ยวเดี๋ยวดิแฮ่นี่ก็งัดดิไปเปียวนี่จ้ะฮะอ๋อนี่โอ๋เซาว่าหลุดละเมี้ยมานี่เด้ว่ากระเพาะมันซ้อนไล่ได้ง้อหล่อเนี่ยหลุดละงัดคลีเราจะหลุดไล่ป่ะသာဆိုလို့ရှင်မီးလေးကမနေ့တည်းကအိမ်ပြန်မလာတာဆိုပါတော့ဟုတ်ပါတယ်ဆရာ။ငါမရှိရင်မလွယ်ပါလား။နေပေါင်းခြံတကားတွေရောအိမ်တကားတွေရောပိတ်ထားတာ။ तू ကဘယ်လိုလုပ်ထွက်သွားတာ။ဒီလိုပါဆရာကြီး။ဟွန်းပြောပါ။ဟိုသမီးလေးတိုက်တဲ့ဒိန်ချင်ထဲမှာအိမ်စည်းတွေပါတော့ကျွန်တော်တို့တောက်လိုက်ပြီ။အဲ့တော့ခင်ဗျားတို့နှစ်ယောက်စလုံးအိတ်ပျော်နေကြတယ်ဆိုပါတယ်။ခင်ဗျားတို့အပြစ်မဟုတ်ပါဘူး။ဟိုကနှက်သွားတာကိုခံလိုက်ရအောင်တုံးနေခင်ဗျားတို့ယုံလိုက်ပြီတဲ့။ကျုပ်မ။ကဲသွားတော့သွား။ထုံး။ခင်ဗျားဆက်။ငါမြေးလေးကိုမတွေ့တွေ့အောင်လိုက်ရှာ။ဟုတ်။ကဲ所以你連呢婆呢這個的你還要叫啊,喏。輸哦了啦。沒輸哦你咧,輸了我把都忙不了。你咧我不忙不來啦。啊來逼啊呗咧。阿婆弟搞喏,的咪哦應該嘛背他們所以တော့的咪啊要熬逼他逼別到嘛變了嘛不喏。變不了了所以你咧我都要加一勒看他。勒看他沒要加哦下逼要去忙不。誒,哎那才搞哪呗。啊?的咪啊所以你的給漏幹嘛了?哦,沒有咧。ဒါဘူကညွဲ့ပြောတာညွဲ့ပြောတာဟို
ပြောရကောင်းတယ်ဆိုပြီးတော့တမီးကလည်းဘိုးရွှဲပြောမသိလို့ပြောတာပါကဲအဲ့ဆိုထဲပဲပြောတော့ဤလေးတေချာနားထောင်ဘိုးရွှဲစိုက်ပြီးနေမွေးပြီးချန်လုပ်နှန်းနေလို့မောင်အကမှာဦးစီးပြီးလုတ်ကန်နေတယ်ဆိုတာမြင်ရသိပါနော်ဟုတ်အခုဘိုးတို့ချမ်းချမ်းသာသာနေနိုင်နေဆိုတာလေမောင်အကမှာကျေးဇူးကြောင့်အေးအဲ့ဒါတော့ပါလေအဖိုးကတမီးကိုအဲ့အကမှန်ဆိုလူနဲ့ပေးစားချင်တာ အဖိုးရဲ့အဖိုးရဲ့စညုံနေအရန်ကိုယူပြီးအရန်ကိုအဟောင်းနေပြီနော်ဟုတ်ပါဦးကြီးလေးအဖိုးပြောချင်တာဘိုးကဒီလုံငန်းကိုယူစည်းနေတယ်အဲ့ဒါမှမဟုတ်ဒီလုံငန်းကိုနားလေတယ်မောင်အဲ့ကမှာဖိုးရဲ့လုံငန်းကိုအားလုံးအပြိပြိုက်တွဲပြိလိုက်ဟမ်အဲ့ဒါဆိုတမီးကိုဘာနဲ့တော်စားကြမှာလဲဘိုးတို့ဘာမှအားထားလိုက်မလို့ဒီအတူချင်းဘွားကိုတူကြီးဖုန်းကိုဖြူကြည့်တယ်လားစားကြတာဟာဘိုးကအလုံးမဖြ
ကျိုးစားလို့လုံလောက်မနားလေဘူးလို့ခုလိုချမ်းချမ်းသာသာနေနိုင်တယ်ဆိုတော့လေမောင်းအဲ့ဒါမှအခြေကြောက်ပေါ့ဘလို့ပဲဖြစ်ဖြစ်သမီးတို့လုံအောင်မပေးနိုင်အောင်နော်အဖေမဦးစီးနိုင်သမီးဦးစီးမယ်မဖြစ်နိုင်ပါဘူးကြီးဒီလုံလောက်နေကိုမြေလေးနားလေရပါမို့နားမလဲသမီးနားလေအောင်လုပ်မယ်ဆိုလို့ရှင့်တော့ဒီလေးအခြေခံနေစာနားလေအောင်လုပ်အဲ့အခြေခံနေစာပြီးနားလေအောင်လုပ်ကောင်းပြီအဲ့ဒါဆိုလို့ရှင့်ဒ
အဲ့ဒါဆိုရင်သမီးကဘယ်လိုလုပ်ရမှာလဲမီးလေးကဟိုအလုပ်သမားတယောက်နေနဲ့သွားပဲအဖိုးမီးဆိုတာကိုဘသူမှလည်းမသိစေရဘူးဘသူမှလည်းမပြောရဘူးအေးဒီလုပ်ငန်းနဲ့ပတ်သက်တာတွေကိုလည်းမောင်အက်ကမှရှိပါကျူးကျူးနေတယ်ဟာဘွာသမီးအဲ့ပုံစံကမတော်ချင်ပါဘူးမတော်ချင်လဲရှင်းနေတာပဲလုပ်ငန်းတွေအကုန်လုံးမောင်အဲ့ကမောင်လွှဲပေးလိုက်ရဟမ်မဟုတ်ဘူးသမီးလောက်မယ်ရအောင်လုပ်မယ်တေးကြလားအင်းအေးတေးကြတယ်ဆိုရင်ဒီလုပ်ငန်းတွေကိုသမီးကြွားကြံပြီးတက်ပြီဆိုရင်လည်းအားလုံးဘွာလွှဲပေးလိုက်တော့ဂတိနော်ဂတိပေါ်မီလေးရေတေးကြတယ်အသေးချာကိုလွှဲပေးမှာအားလုံးသမီးလက်ပြတော့မယ်ဟမ်ဒီတိုင်းတော့လုပ်မရလေဒီဝိဇ္ဇာတွေကိုချင်းရအောင်ဒီဝိဇ္ဇာတွေချင်းရအောင်မင်းမင်းလည်းဟိုအလုသမားအနေနဲ့သွားမှာလीအဲ့တော့အလုသမားတယောက်နဲ့လက်ရောညီတွေဖြစ်မဲ့အဝိဇ္ဇာကိုမင်းလေးချင်းရအောင်ရဲ့လေသူလည်းပြည့်စည်တယ်မတော့ဝင်လိုက်တယ်ဟမ်ရတီနင်တကယ်ပဲဒီလိုပဲဆုံးဖြတ်လိုက်ပြီလားဘောဟာငါအဲ့လိုမှမလုပ်လို့ရှင်ငါမွေးရမယ့်ချိန်ကဒီနေ့ကတိုင်တော့မှာပေါ့အေးနင့်ဖို့ကလည်းကိုယ်စိတ်ကူးလည်းမသိဘူးအေးအဲ့ဒါငါပွေစိတ်ကြကွာအဲ့လိုသူများရပြီးသားအကျိုးအမြတ်တွေကိုစိန်ခံပြီးထိုင်စားချင်တာသူ့ရဲ့အကျင့်ဟာနင့်ဖို့လိုလူမျိုးဒီခေတ်ကြီးတွေမှာပြတိုက်ဖို့ပါမယ်ရှားမှရှားပဲဟုတ်ပါအဲ့ဒါထားပါဦးငါဟိုတော့လို့ရှင်တယောက်တည်းနေရမှာဟာအရေးကြောင့်လို့ရှင်တိုင်မမော်တိုင်မမော်လည်းမရှိဘူးအဲ့တော့ငါအစီအပြေနေ့ကိုလှမ်းခေါ်လိုက်မယ်လေနော်ဒီပါนี่คอยงาลามาป่ะเออง่าไอ้โรงงานนี่ป่ายตั๋วไปဆိုတော့ရှင်นี่ของง่าง่าရဲ့လူယုံမန်နေဂျာဖြစ်ခတ်ထားမယ်ဟင်นี่တကယ်ပြောလားတကယ်ပေါ့ဟာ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 ไอ้ဟဲ့นี่ညို့တော့ง่าမขอတော့เนาะနေอ่ะนี่โรงงานนี่ရှိပြီသားပဲဟာเนาะไอ้ပါဟင်ง่าလည်းမနိုင်နိုင်တော့ပါง่าရဲ့မိသားစုစီးပွားရေးချိန်เนี่ยง่าမရှိတော့ဘူးသာပေါ့ဒါပေါ့ဟာထားပါအောင်ဟောง่าတော့မနေ့ပြန်တွေ့လေစီစဉ်စားရှိရလေစီစဉ်ရအောင်လေလုံသွားရအောင်เอ๊ะทําเนาะทําเลยThank you.
ဖတ်ကြည့်ရဒီစာရဲပါရဲပုံစံနဲ့မင်းအခုပုံစံနဲ့တော်တော်ဆက်နေလို့ကြာဘာဖြစ်နေလို့ကျမဟာမင်းဝတ်ထားတဲ့ဖက်နဲ့ကြည့်လို့ဟိုမထော်မနှမ်းတော့ဘောင်းမင်းအင်းကြီးဟမ်သဘင်ညနာပုံစံဘောင်းမင်းလည်းကြည့်အောင်တို့တို့လို့ရှိသလိုလိုနဲ့တဝက်မှာပြည့်အောင်ခဏကလည်းကြည့်အောင်ခုနပြည့်ဒီနားဆုပ်ပဲအင်းကြီးလည်းမင်းနဲ့မတော်တဲ့စိုက်ကြီးကိုသူများစီကလူဝယ်လာနှားဝယ်လာတောင်းဝယ်လာသဘင်လည်းကြည့်အောင်ခုနကတစ်ပြက်ဒီနားရှည်လိုက်တိမရှင်များနေပြီနော်ကျမအခြေဆုံးကောင်းဆုံး brand ဝတ်တာနော်အင်းကြီးကဟောင်းနေဆိုတော့အဟောင်းဒီဇိုင်း brand တွေကဝယ်ထားတာရှင်းရတော့ brand လို့လာပြောတာငါတို့ရွာစာဦးမြို့တက်ပြီးတော့ဟိုမင်းသမီးဖြစ်ခါစားဝတ်တဲ့မထုံမနှမ်းရုပ်လိုပုံစံအဲ့လိုမျိုးဖြစ်နေတယ်ဟာရှင်းရှင်းတော့မိုက်ရိုင်းလာပြီနော်ဒီမှာကျမဒီတက်ဟောင်းနဲ့ဒီတက်ဆုပ်တဲ့အင်းကြီးတော့ဝတ်ရမယ်ဆိုရင်တော့တရောင်းစားရဲ့ရှင်နေသွားပြီတနာကြပါကျမအင်းကြီးတနာပါလို့ပြောမှပဲရမယ်ဟိုတောင်းတော့တောင်းတတ်သေးတယ်နော်ဘာဒီထဲမှာရေးထားတဲ့အတိုင်းဆိုမင်းကဒီချမ်းမှာတန့်ရှင်းရေးလုပ်ဖို့အောက်ခြေသိမ်းလုပ်ဖို့တောက်တူမရလုပ်ဖို့ဒီအခြေခံလုပ်သမားတွေနဲ့အတူတူနေဖို့စားဖို့ဝတ်ဖို့ရောက်လာတယ်ဒီပုံစံကအဲ့ဒီပုံစံနဲ့တော့တစ်ချက်လေးမှအချိုးလည်းမကြဘူးကျိုးပါနေစားကြပြီးတော့ကျိုးကြသွားရင်တော့အချိုးလည်းကျသွားမှာပါဟင်ဟဲ့ကျမတို့ဒီလိုလိုသူနဲ့တင့်တဲ့နေရာတခုမှာသွားပြီးတော့နေသားတို့ကြဖြစ်အောင်ပို့ထားတယ်ဟုတ်ဟုတ်ရောမင်းတို့မိကြောင်လို့ခေါ်ပါမင်းမနက်ခင်းသေးပါကိုယ့်ကိုပြန်ကြည့်ရမလားကြည့်ရဟိုကြည့်ကြည့်နော်ဟောမင်းတို့ကိုယ်တော့လိုက်ဖို့လေမင်းကလေးချင်းဟာဆရာလေကိုနဲ့လို့ပါဆရာလေဟာတို့ပါလည်းပြောမင်းမနက်ခင်းအိမ်သာတက်လာတက်တယ်လို့ပါဆရာတက်ကိုယ့်ကိုတီးဖို့ပါဘာမများမပေါ့လို့တော့အော်ညာတော့တို့မနိုးစိတ်တက်နေအောင်နိုးမဲ့ဟာတွေမဟုတ်ပါဘူးအသက်တောင်ရှိရှာရည်ရတာမသိအာဒီဟောင်းကောင်တိုင်းမှာငါဘလို့အေးရမလဲငါယောက်ျားငါယောက်ျားကွာWe'll be right back.
တို့နာဟုတ်လားအနာရဲ့ဟုတ်အနာရဲ့တော့တော့တေဝ XC တိတာလိုက်နော်ဒီနေ့တော့ရှိတော့ဘူးနေပဲနာရဲ့ရတော့ဆီရသေးတယ်ဟောကျေးပြန်နေရတယ်ကြောက်ရမလားညနေရှေဘာဖြစ်လဲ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 ရှေအဲ့ဘယ်လိုပြောပြန်လဲရှေသိရတာဘယ်လိုသိပါလဲအဓိကမင်းခြေတော့တက်တာဘုံရေးကြည့်တာလူတွေဖနက်ဘယ်ဟာတံမိုးရှိတယ်လူတိုင်းကြည့်ရနော်လူဆိုအကုန်လုံးကြည့်တယ်ခြေတော့ကတံမိုးရှိတာဖနက်ကတံမိုးရှိတာဆိုအဲ့ဘယ်လိုတံမိုးရှိရဈေးကြီးကြီးပေးဝယ်ထားတာနားလေလားလူတွေနဲ့ဘယ်တော့ပဲတံမိုးရှိရှိနော်အဲ့အဲ့နော်အဲ့ဒါပဲအဲ့ချစ်တော့မတော်မအဲ့ဖက်နဲ့ဘလို့စီးမလဲနော်ဒီ channel မှာရှိရလူတွေရဲ့အဲ့ဖက်နဲ့ရတံပိုးဘဘူးမှလည်းမသိဘဘူးမှလည်းနားမလဲဘူးနော်တရနာမင်းဆလာတယ်ဟိုအဲ့ဖက်နဲ့မျိုးမစီးတင်ဘူးကျမတက်လို့ကျမဆရာဘာဖြစ်လဲဟာအဲ့ဒါမင်းမျိုးမှစီးချင်စီးလို့ရတယ်နော်ကာလန်ဒေတန်အကန်တန်နဲ့ဒီလိုနေရာမျိုးမှာအဲ့ဖက်နဲ့စီးပြီးတော့မင်းဘလို့လုံးလို့မလဲမင်းဒီပုံစံနဲ့ဆိုလို့ရှိရင်တော့ဒီ channel မှာနေဖို့ကတော့မဖြစ်နိုင်တော့ဘူးခင်ဗျနော်ဟာပြီးရင်ဒီတစ်ခုခုဖြစ်လို့ရှိရင်ငါအပြစ်ကကြောက်အောင်မသူဘောကဆရာကြီးကိုပြန်ခေါ်ဖို့ဖုန်းဆက်တာအေးမယ်ထောင်းမောင်အဲ့ကမှယူသားတယ်ကျူးစားတယ်လုပ်ငန်းကိုနားလေအဲ့လားမလို့ဒီလုပ်ငန်းကိုနားလေတယ်မောင်အဲ့ကမှအဖိုးရဲ့လုပ်ငန်းကြီးအားလုံးအပြည့်ပဲတွေ့နေနားရနော်မစည်းရဆိုလည်းမစည်းဘူးတော်ပြီမစည်းဘူးရတယ်ဟိုအစင်ပြက်ဖက်နဲ့စည်းပြီးလုပ်ပြီဟုတ်တယ်အားနားမင်းရဆောင်ကြည့်ဘောရှော့ဘောနော်အဲ့မင်းရဆောင်ကြည့်လို့မှမင်းချိုးမပြင်းဘူးဆိုလို့ရှိရင်တော့အော်ဆရာကြီးစီဖုန်းဆက်ပြီးတော့ဒီ channel ကပြန်ခေါ်ခိုင်းမယ်။ဒီအနည်းရဲ့အတွင်းမှာမင်းဒီ channel ရဲ့အလုပ်သမားတွေနဲ့တန်းတူဝတ်တာရောစားတာရောနေရောအကုန်လုံးပြောင်းနေမယ်ဆိုလို့ရှင်တော့မင်းတို့ဒီ channel မှာဆက်နေဖို့ပြင်မယ်။နားလေ။ကြောက်ဦးခနဲ့ပြင်မယ်။ကြောက်ဘာလို့လဲလဲ။အမှန်ပဲတဲ့။ဟေး။ဘာလဲ။နော်။ဟိုကမင်းတို့ကိုခေါ်ပြီးတော့သူ့ကိုလေကိုတဲ့ပို့ခိုင်းနော်။မင်းပြင်မင်းနဲ့ပါခေါ်လာမယ်နော်။啊哥他們好好比哥哥看哪呀我沒有來的可以嗎都到那幾隻雞離了6到領完按呢誰領沒比我就不能比他ทำไมซ้ําเมเฮ้ยทำไมซ้ําเมทำไมซ้ําเมซ้ําไปไม่วีดิအရာကောင်းတယ်စာဘယ်မှာမကြိုက်လို့လားမနေ့ဒီမှာငားရင်းနေရှိသေးတယ်ဘုရားပါပါလဲပဲပဲနဲ့ပဲနဲ့ပဲနဲ့ဒါပါလဲဘာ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 လဲဒီတော့ဒီနေ့ဘာကြမ်းလဲတပ်ပံအောင်မအဲ့နေရလေ
တက်မရအောင်ပါဟုတ်ဟာဒီရည်ဒီဦးတက်မရအောင်ပါအဲ့လိုပဲဖြစ်ပါမယ်ဒါကြောင့်ဒီခုဖြစ်ပြားတာတော့နေမင်းမကောင်းဘူးဟာသူဘာမှမဖြစ်ပါဘူးဘာမှမဖြစ်ပါဘူးလေဒီလိုရပဲဟာမင်းဝဲဟဲ့မင်းဝဲညာအေးညာဟာရည်ကြွယ်တက်မရအောင်ပါအဲ့နဲ့ပြောတယ်ဘယ်တက်မရအောင်လဲမသိဘူးအဲ့သွားရှာပြီးညှိုးလိုက်တာလုံးတစ်ခုပြေခိုင်းခိုင်းဒါမှမဟုတ်လို့ရှိရင်အဲ့ညမှာမင်းတို့ဖိရှင်ထိုးသွားပြီးတော့တော်တော်လေးနော်ဟုတ်တယ်ဆရာဟိုဟာလေးဆရာဟိုပလတ်စတစ်တွေခင်းထားတယ်လေတပင်အောင်မှာအဲ့ညကျွန်တော်တွေ့လိုက်တယ်ဒီလားဟိုခြေောက်လေးပေါ်သွားလို့ဟိုလိုလိုပေါ်သွားလို့လုံးတယ်လေတော့ကြည့်ကောင်းလေဗျာဆရာဟိုကိုနော်တော့ခေါင်းကဖြစ်ပါမလားသူကရောင်ချစိပေါက်နေရဆိုတော့ဟိုတော်ချာလေးယူညံတော်လိုက်ဖြစ်ကုန်ပါဗျာဟုတ်တယ်ဆရာရေဟိုလေမင်းမပြူလေးတယောက်လေဟိုဟိုပေါ်ဒီပေါ်နဲ့အိတ်နေတာကိုလေဟိုယောက်ျားသားတယောက်နေနဲ့လေကျွန်တော်မြင်လို့ရှင်စိတ်မထိန်နိုင်လေကိုနဲ့ခါကိုနဲ့ရှင်ဘာစကားပြောတာရှင်အော်မဟုတ်ဘူးလေဟိုယောက်ျားရဲ့ဖြစ်တဲ့သဘောကိုပြောပြရလေဘာဖြစ်လို့လဲဟောအဲ့လိုလားဆရာအဲ့လိုပြောထက်တာလေလေယောက်ျားရဲ့ဖြစ်တဲ့တာလေရှင်တော့ရှင်တော့ချင်းချင်းစားတော့ရှင်တော့ကဲမိနဲ့ဟောရောမင်းတို့ဖျားပေးတဲ့အတိုင်းနဲ့မနေကြရအောင်နော်ရှားတာမလို့လူတော်မရနေရောကဲကြိုက်သလိုတော့ခေါ်နေအောင်တော့ခေါ်ကြတယ်တော့ခေါ်ကြတော့ကဲပါကိုယ်တက်ထားပဲတော့ထော်လိုက်ပါမယ်ဘာလို့တော့တော့ဒီကောင်ကနေကြအောင်ပေါ်ချောင်းလို့ခေါ်ပြတာလုပ်ပြန်ကဲစစ်စိုးရအောင်ကြောသမောင်ကိုမကွားကမှခေါ်ခိုင်းလိုက်တယ်အာဒီမလာကမနခဏလေးအေးသာအီမောကဂျယ်ရီကျွဲမင်းကောလို့ရှေ့ဘလို့လေတန်နဲ့ပြောရလဲမာကိုအလုရှင်လို့ပြောอ่ะမင်းကအလုရှင်မို့လို့လားဟမ်အပြောခိုင်းတာကိုအကမှန်ပြောလိုက်ပြီးရင်လာခဲ့မယ်ဒီမှာအိတ်နေမင်းလူလိုနားမလဲဘူးလားမင်းအရရိုင်းနေဟမ်မင်းကိုရိုင်းအောင်လုပ်နေရလေကိုမရိုင်းတတ်ဘူးမင်းလုံးလို့ရိုင်းတာအေးမင်းဆက်ရှိနေအောင်မစင်ကိုဆက်ရိုင်းနေအောင်ပါမင်းထွက်သွားမယ်ဆိုရင်ကိုဆက်အိတ်နေမယ် okay thank you ဆက်အိတ်လိုက်ပါဒီချိန်ဘုမှန်ကန်ကျိမတ်တယ်ကြောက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 ်တော့ကြောက်ရတာကြောက်တာရတရားတော့တစက်လေးမှမကြောက်ကြီးလို့လည်းမရဘူးဟင်းဒါတူကူသူဆရာကြီးကြာနော်ဘူးပါဘူးဘူးအဟရတီအထင်ရင်းတာဖြစ်မှာပါဟိုဆရာလေးဟိုအလုပ်တွေပေါ့အရန်စည်စနာထားတာဗလားဟမ်အဲ့ဒီရုပ်ကြီးကစည်နာထားတာဟုတ်တယ်ရုပ်ကောဆက်နှစ်ခေါက်ချိုးမျက်နှာပုံတိုးနာလေဟောမဟုတ်ပါဘူးဒီလေအဲ့ဒါဟိုအလုပ်တွေအများကြီးအုပ်ချွားဆိုသူကမျက်နှာကိုချေပြီးနေရတာပေါ့အဲ့လိုမျိုးတော့ထောက်ထားတာပေါ့မလို့ကြာကြာပေါင်းချင်လေသူသူ့ရဲ့စိတ်တော်ကားကားကောင်းသိလားလေဟာမသိချင်မသိချင်ကြာကြာလည်းမပေါအောင်ခုလည်းမသိချင်နောက်လည်းမသိချင်တော့တဲ့သိချင်တာတခုရရှိရဟောလေမမမဖေးတာမဝယ်လို့ရလဲဟိုရတိမပတ်စံနေအများကြီးရှိရတီလားပတ်စံနေအများကြီးရှိရတယောက်ထဲမစားဘူးကြောက်လေကျူမီလီနူတကယ်ပြောလားတကယ်ပြောပါဘောကျူမှာကျူမှာဘာမဝယ်လို့ရဝယ်ပေးပါလားမရဲမှာဝယ်လို့ရတယ်ဟာအဲ့တော့ဝယ်ပေးလေဟင်းဒါပေမဲ့ကြောက်ကိုနဲ့ဒီကမှာဒီလိုနေရဘာဖြစ်ကိုနဲ့
Bà sẽ gặp bà lẽ. Hãy cứ nhà, cứ cứ tay tay mình là gì là, cứ nhà vào. Nhà không cứ tay mình là gì rồi, cứ nhà vào. Bà lại đi. Bà đây mình mà. Xin lỗi, nhiều cái chạy nhà là. โอ้เจ้าโกเนี่ยดิโหจ้ะยันเสียอะไรชิดตะล่ะโกเนี่ยโกเนี่ยดิเจ้านี่ถ้าเสียกาโหเต็มขนาดน่ะตะล่ะครับโหจะโหจะช้าไม่ขึ้นหรอกเปล่าเลยนี่โกเนี่ยใจดีเนาะโกเนี่ยเนาะบ้าดิโหเนี่ยตะวินโดราบ่ฮอดล่ะนี่บ้างมึงไม่รู้เนี่ยบ่ให้เปล่านี่ดีๆเนาะ กูเนี่ยจ๋าซ่ามาเกล่ะพอตะเกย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 พอแม่ว่าเสียอีติ่งสู้มากว่าอ้าบ่รู้สู้มาล่ะกูไม่สนน่ะกูไม่ว่าซะตัวสู้เสียบ่จ้องชื่อเลยเปล่าตะมาฮู้โดเกยโหเสียแยกสิแยกยันจีอ่ะอ๋อทีอ่ะเปลี่ยนถั่วน้องกูจี้เนี่ยไอ้หนูอ่าบ่เสียแยกจีอ่ะเลยมาติ้วหลามาเปียงน่ะตัวอ้าไม่อยากอู้ซ้ํามาเว้ยใช่ ทำไมจะมีจักรยานยาวไว้ไปไหมตะเกียบไปไหมตะเกียบไปไหมตะเกียบไปไหมสั่งไปไหมเนาะเดี๋ยวเราลองสิเราอย่าไปเลยนะบ้าสิ่งที่เราไม่ต้องยอมหรอกโอ้ยก็ยูว่าเลยบ้าปูปูได้หาอยู่ไรเลยเนาะเอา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 
ကျားတယ်နော်ခဏမเกดมิชเกดมิชเอาลงอ่ะสิลาซะมีเนชาเลยลูกสิดันนี่ไม่ก็ไอ้ลงๆอ่ะอาจารย์กันนายอ่ะเกดมิชเอาลงอะไรอะไรมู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 อ้าวอ้าวอ้าวทีนั้นนี่แย่ปู่แล้วก็ตายแม่กูหมดนะสปิ้วกูน่าลิ้นซึมีเยไอ้นายใหญ่ลงชาเลยได้สิแหละฉันนี่สิมามุ้มแหละฉันจะมานี่แท้มาแล้วตามแหละอ้ามุ้มโอ๊ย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 โอ๊
Thank you.
กูเนี่ยยาเสียหน่อยทายมั้ยเนาะทายมาล่ะยังมากูเนี่ยผิดนี่มาแล้วไม่ติดป๊อสเสร็จมาเนาะเมนเนี่ยเจดีจวยเนี่ยตะปูๆตะๆๆเนี่ยปุ๊ติปั๊ดตันเนี่ยบาผิดนี่มาไม่ติดกูนี่ไม่มีซิป้องน่ะบาผิดเลยลูกป๊าโอ้ฮาติกูเนี่ยนี่เจดีเจเนี่ยมีเนี่ยจู่ล่ะล่ะเฮีย ไม่บาดเจ็บอ่ะตัวล้ําตัวไม่ติดจ้ะเอ๊ะบัสก็ไม่เปล่านะอย่าล่ะเสียๆไปเคยเว้ยกูเนี่ยเนาะยังสู้เลยยังหน้าบัสก็ติดเปล่าล่ะเฮียไม่เอางาฉิดหลุเปล่านี่ล่ะกว่าหึฉิดหลุเปล่าเนี่ยหึจုံมาเฮียนี่อ่ะพอจิไล่หึโหจิจ๋าบาดิตุ้ยหึลั่นๆๆๆกูเจ๋เลิดูล่ะบ่ลูกเอ๊ะไอ้เจ๋เลิดูไม่ยีลุยาหึกูเนี่ยบ่รู้สิโลยามาเลยลูกเอ๊ะ อะไรมึงอยู่จีตั้วแล้วไม่เอาไม่เอางาฉิดตาลูกไม่เอางาเปล่านี่ล่ะอืมกูไม่อยากเลยยังสู้อ่ะหล่อมันติดฮะกูกลัวกันกลัวกันดูดาวไปแล้วลงมาไปต่อไปต่อไปไปต่อมาเลยดาวไปอย่าไม่งาเดียว เราไม่ต้องนะเพราะใจใจเสียสูงเลยสูงเลยสูงอะไรเนี่ยโอ้โหหลุดแล้วไม่ตัวจริงอ่ะโอ้โหปูเราไม่ได้เลยกูเลยชิมเลยโอ้ยเจ้ามือปีเลยไม่ใช่ใส่ใส่ยี่เจ้าเนี่ยไม่ยิ่งคนที่มาเว้ยนี่จริงด้วยที่เรามาไม่ตัว Thank you.
နွေဟိုဟိုကိုဒီလိုမျိုးအခြေအနေရောက်နေတော့ပါလေဟိုနွေရဲ့ဟိုဟွာယူရှိတ်လိုက်ပါတော့လားဟဲ့ဘယ်တဲဟာယူလဲဟိုဟိုလေဟိုနွေရဲ့နှခမ်းမွေးမစိအတူကြီးယူလေအဲ့ဒါယူကြတာဟာမရိတ်ချင်ပါဘူးအဲ့ဒါကြီးလေကိုကကိုအားတင်းထားတာအဲ့ဒါမရှိလို့ရှိရင်ဟိုတနေ့ကဘုံရင်းနေတယ်လားဟုတ်ตีนดิมอสิกว่าโหโหดิจุจุเรียนนะดิเนาะจุเล่นเนี่ยชื่อเลยเนาะไม่ชื่อไม่ชื่ออ๋ออะสู้มีจุเนี่ยมีชื่อเลยโหเนเน่ปุ๊บไปแล้วเนาะเนาะเนาะปุ๊บไปกว่าไม่เอามาปุ๊บมันปุ๊บไล่ตัวมากว่าปุ๊บไปกว่าปุ๊บไปกว่าอย่าไปอย่าไปอย่าไปไม่เอามาฮึโหนี้จ๋าเลยโคเตียวน่ะสกาดิเปียวหนีไล่ตาโคเบ้กวยต้วยจ๋าเลยดิผิดหนีไล่จ๋าเนี่ยงาจ๋าเตียวจะปีนไล่ตาโอ้สิ้นเนี่ยฮะเฮ้เอาตาเว้ยงาอีหมูขอรู้อย่าเว้ยงาอีหมูขอรู้อย่าได้เฮาๆก็อีหมูขอมั้ยงาตู้บลูคอมาเลยบลูคอมาซะนะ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 ဆိုနေအောင်ဆိုပြပါတခြားကုန်ဘူးတဲ့ကိစ္စတွေကိုလည်းဒီရီရဲ့ငွေကြေးငွေထုတ်ကိစ္စကိုတောင်းယူဟုတ်ဒီနေ့လာငွေကိုနှဲ့ပြီးတောင်းယူပြီးဆိုတော့ညောင်ဆောက်ရှောက်ရိုးလိုက်ပါလိုက်နော်အလုပ်တခြားပြီးအောင်လုပ်ခဲ့ဟုတ်ဆိုင်ကတော့ဒီနေ့ကနေအေကဖန်ဆက်ကိစ္စတူးတူးတောင်းတောင်းဒီကိုရှင်းနေနော်ဟုတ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 ်ဆင်းစောဘုန်းကြီးအဆင်ပြေလားအဆင်ပြေစီရတာနေတိုင်းကိုတိုက်ပွဲတွေဝင်နေရတာအော်ဗေမလိုက်တာမပျော်နေနဲ့ငါမလေးဟဲ့နားမနေပြရလို့ရှိရင်ပြန်မယ်နော်ဒီတခါလေးလက်ခဲ့သားဟင်ငါလက်ပြီးဟိုရအောင်မလုပ်ရမှာဟာနေရလေကိုချန်ကိုမြေပြန်လဲသိမ့်ပိုက်ရမှာနေရနီးပြွာမှုလေနော်ဟင
ยาดูอ่ะตลอดจี้อ่ะเว้ยยาดูไม่จี้ลงไม่เอาไอ้อักมันสวยกว่าดิตลอดกูไม่เลยอ่ะเฮ้อลูกกูเลยยังจ้องซ่าอ่ะเนาะมิซิสนี่ก็เลยจัดล่ะมามีเนี่ยตู้ฉันตู้ยาจัดเนี่ยป้ายซี้ถ่าไล่ตะเปียวไม่นี่ฮึบลูยะดิมะฮัลโหลฮัลโหลไม่จ้าวโฟนไลน์มากางตังเงินดิโลลุกไล่โหอ่ะนักเรียนจ้าลูกชิงงารู้ดีไซน์มาเว้ยส่งมั้ยลิไอ้จ๊ะมันเนี่ยอกลงเปียวๆเนาะติล่ะเอ้ยๆดาเว้ยดาเว้ยงาโฟนชะไล่ดอมั้ยฮะฮะลุยออกมามางาโฟนชะไว้จ้ะสิ่งปุ๊บมาฮะทําไมซ่าเมไม่อยากได้อูล่ะไปซ่าเลยพี่เนาะสอรี่ว่ะเฮ้ยฮะไอ้อย่าทําโลว่าน้อจ๋าว่ะเฮ้ยทีโลမျိုးยาตาริมคันซ่าราจ๋าง่ามาดิไอ้ยาตาริคันซ่าลนမျိုးไอ้ยาตาริน้อจ๋าไอ้หลูนี่ผิดกุนะดิฮ่าดียาตาริโอ๋งาโหยาโลชิคันซ่ารอวะมูทุกข์กายเปลี่ยนคันซ่ามงาลิสิ้นเนี่ยแหละอย่างแมอ๋อโหยเอ้ยว่ะฮ่า
နေလို့တထည့်ရဲ့မြေတယောက်တော့ကတော့ဒုက္ခပေါ့။ငေါ့တော့တိုင်းဖူးဆန်းတော့ပါ။ဟာငါလေးအဲ့အကမန်ဆိုလူကြောင့်ငါအဲ့ဒုက္ခတွေခံစားနေရတာ။အဲ့လူတာမရှိတော့ဘူးဆိုရင်လေငါအဲ့ဒုက္ခတွေမခံစားတော့ငါစီးစိတ်တွေငါပြေးဝပြန်ခံစားလို့ရငါကဲလို့ရတယ်။အခုငါကဲလို့မြန်ငါဘဲမှလည်းသွားလို့မြန်လာလို့မြန်နွားချီပဲကျုံနေရတာငါစိတ်တွေညစ်တယ်။ဟာ။အေးဟာ။နင့်ရဘိုးကလေဘာလို့ဒီလိုလုပ်လဲဆိုတာငါလုံးဝမစင်စားတတ်တော့ဘူး။တကယ်ဆိုနေလို့တထဲမြည်တယောက်နေနဲ့ဒီလိုအောက်ခြေသိမ်းလုပ်ပြီးလှုပ်ဆရာလားဟာပြောတာပြောတာစီမံခန့်ခွဲတော့ဖို့ပဲလေအဲ့လေပြီးတော့နေမှာလက်ထောက်မန်နေဂျာကောက်ကောက်တယောက်ရှိပြီးနေတာပဲဟုတ်တယ်ရေဒီအိမ်မပြောအမှန်လေအရေးကြီးတာအခုကိစ္စမှာနေလို့ကိစ္စတွေနားလေပိုးတယ်နေကိုကူမဲ့အိမ်မကိုနားလေကိုကအရေးကြီးဟန်နီဘနေငါ့ကိုလာချွန်နေပြန်ပြီဟာငါကောင်းပြောနေရခဲခဲခဲတော်တော်ရန်ဖြစ်နေတယ်ဟန်နီပြောတော့ငါလက်ခံတယ်။ငါလက်ခဲကိုခြံလုပ်ငန်းနေရောက်လာပြီးဆိုတဲ့။အဲ့အက်ကမန်ဆိုတဲ့လူကြီးကိုလေငါရဲ့လက်ထောက်မန်နေဂျာဖြစ်ခံမယ်ပြီးရင်ခြေတုပ်ပစိုးမွေးဆွဲကျိုးလိုမျိုးပျောင်ပျောက်ဝွင့်နေအောင်ဖိနှိပ်ထားပြင်မယ်။ပထမတော့ရင်းထွက်သွားအောင်တိုက်ထုတ်ပြင်မယ်တဲ့။ဒုတိယကျတော့မန်နေဂျာကောင်းကောင်းထားခြင်းနဲ့တဲ့။တတိယကျတော့ကိုပပလာအောင်ပြီးတော့ချစ်လာဟေးဟေးပြန်လိုက်တော်တော်နင်းနင်းနင်းရဟောပြောချက်တွေအရန်လွန်လာပြီအဲ့ဒါတော့ငါလက်မခံဘူးနော်မကြိုက်ဘူးမပြောနဲ့လို့မျိုးငါ့ကိုဆရာမကြီးတဲ့အချစ်စေးပေါ်ပြီးအောင်မှာဟာနင်းနော်ချစ်ဖြတ်သွားအောင် तू อ่ะကလေးပေါက်စနာဓမ္မကိုမျက်မမြင်လားဒုက္ခိတလားရှင်ဘာဝအဲ့လိုစကားမျိုးပြောစရာအကြောင်းမရှိဘူးเนาะ तू များချွန်နှုံးလို့ပြီးပြောတဲ့စကားကိုယုံနေဆိုရှက်ပါလေဟင်ဘာလို့ဒီလိုပြောအဲ့ဒါဘာမှမဟုတ်ဘူးငါတို့ကနင်းနဲ့တတ်တာဒီငါ channel ကနေပြီးတော့အကြည့်ကြည့်သွားတယ်ဘဝတူတူလားသွားတော့လည်းမြောက်တူသွားတယ်ပြန်လာတော့လည်းမြောက်တူတူပြန်လာစိတ်နဲ့ဒီကောင်မှမစိတ်နဲ့ပြောဒီအဲ့လိုထားခဲ့တဲ့အခါကျတော့ပြောတော့ကိုယ်ပြောစီနေစိတ်ဝင်ကြွေးစရာဖြစ်တော့ပြီးတော့ဒီနေ့ပတ်သက်တဲ့အကြောင်းအရာတော့ငါမှတောင်းဝန်ရှိတယ်။အဲ့အတွက်မင်းတို့လည်းစိတ်ပူရတယ်။ကျွန်တော်တော့ဆိုင်နေကလည်းဖုံးပြပြမှမင်းရဲ့ဒီမှာရှိရဆိုတော့ငါသိရတာ။ဘယ်မှာ?ရှင်းချင်မှမဖြစ်လို့စိတ်ပူရတယ်။ဒီလိုကလည်းငါမင်းရဲ့အဖေကိုမင်းရဲ့ပတ်သက်တဲ့အတောင်းဝန်အားလုံးငါမှရှိတယ်လို့ခံစားရတယ်။အဲ့တော့ကျောင်းကျောင်းဘယ်လဲကျမတင်ငယ်ချင်းနင်ကတင်ငယ်လဲအတင်လိုက်လာမဟုတ်ဘူးကျမတရားလို့ဒီမှာပြင်းနေလို့သူ့အဖေရအောင်ခေါ်လာတာအဖေရအောင်ခေါ်လာရတော့ဖြစ်သွားတယ်ကျမဒီစင်ထဲမှာရှိရလူအားလုံးကတယောက်ချင်းစီတောင်းလာတယောက်ချင်းစီရောက်ဖို့တရားကိုအကုန်လုံးပြည့်စုံအောင်လုပ်ပြရတယ်ဒီမှာဘူရန်နဲ့လည်းလာနေတာမဟုတ်ဘူးငါနဲ့ညီမတွေတောင်းလာတာလုပ်နေတာအဲ့တော့မင်းလည်းဒီစင်ထဲမှာနေမယ်ဆိုရင်ဟုတ်ရယ်။မရှိနေမှာရှိရတော့ဒီမှာလေးတို့ပဲ။ဒီမှာတောင်းတယ်ခုတော့ထမ်းဆောင်တယ်။ဟုတ်ကဲ့ကျွန်မလုလုပါမယ်။ဒီတော့မင်းရောက်တူနေပေါ့။ဟုတ်။သူ့နာမည်ကအိမ်မော။ဟုတ်ကဲ့။ကျွန်မတော့ဟုတ်။လေဒီမှာဆင်းနေတာအိမ်မော်ဖြစ်သွားတယ်။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ရယ်။ยูดิลิลุยอ่ะเนเนจ้อดาตินน่ะตะบอก้าวแม่ปู่มาเฮ้อีหมอเนเนาะบางาลุยเลยงาอลุยูดาไม่ไฉ่ป่าวเลยสกาวสินญินเปาะหาเอ้บาฮ่าซอรี่ซอรี่งานี่อาจารย์เบี้ยเสียชิโลบาเลยลาเปียบาอาจารย์เลยโอ้นี่ปู่โหตูว่าตูไม่ได้เนมตูเวปู่อี้เย้เบ้แม่ปู่มาฮะพี่รอตูโหลหลูญูอ่ะเป้เนเนจ้วยหลานย่าแม่ปู่ถ้าใบแม้
ပဲကြည့်တိုင်းကြိုက်မဲ့ပုံတော့မပေါ်ဘူးနော်။ပဲရွေးမဲ့ပုံသာမယ်။နင်ဘာကိုပြောချင်တာလဲ။ငါတေးချပြောတာ။အော်ငါတို့သူ့ကိုအချိုးတက်ပြီးတော့နေပြွာပြောင်းရမယ်။နေကသူ့ကိုဝင်ကပ်ပြီးမတိမတာလေးဝင်လုံးလိုက်။အစင်ပြေွားပြီဆိုရင်နင်ပုံသူကြလာရဲဆိုရင်တော့ဟာဟိုနင်အဖိုးချောက်ပြီးတော့တခါလေးကန်ထုတ်လိုက်ใช่ดิอ๋อไม่ใช่ป่าวทําไมซ่าไปวะล่ะอ๋อไม่ซ่าเลยไม่ซ่าเลยตัวซ่าละมาตั๋วพี่เนาะโอ้โหลาๆเฮ้ยโหมีเดียวเนี่ยเนเน่ตั๋วมาฮะงาตุจิบาวะลุอ่ะมีเนาะอ๋อๆโอ้นี่งาเปียวด่าได้กิส่าเลยอ่ะอิซิกลิอิซิกลิอิซิกลิเอ๊ะอะกูเอ๊ะငါမမလုပ်တော့ငါမတော်ပါဘူးညာငါမမလုပ်တော့ပါဘူး။အော်နင်နဲ့မဖုံးပါလား။ဟာမ။ဟာနင်ဘလို့လောက်ပါမလဲ။ငါအင်းရအင်းရဆက်ထွက်တယ်ဒီကိုလာဖို့ဆိုရင်ပစ္စည်းကြီးအကုန်သိမ်းတာဘာမှမပြီးလဲ။ဒါဆိုလူလွယ်လေးငါမဖုံးပါဘူး။ပါလို့လား။အေးအဲ့ဆုံးလည်းငါမလုပ်ဘူး။ရှော့။အော်အဲ့ဒါကိုယူသွားပြီးတော့ဖုံးလာတယ်ဆိုပြီးတော့ဟိုလူကြီးတော့သွားပြီးတထားဆိုလည်းမိမလုပ်တလို့မျိုးလေဟာ။ပြရမို့တော့။ပြီးပြန်ငါဘယ်သူဘယ်သူဖုံးဆက်တယ်လို့ပြောမှာ။နင်ဘိုးစီကဖုံးလာတယ်ကြောပြီးတော့ပေးလိုက်ပေါ့ဟာ။哦我不是要疯了。咦好的。哦阿峰都没叫你喏都是谁来喝的妈叫你有没有啊俺阿龙也是啊你是蓝腿鸡啊没有。咦好的。你说我们是六的六鸡啊没有。俺打六鸡来没有。心情都高了不。不是喵了吗碰碰了你。谁来呀ဟုတ်ကဲ့ဟယ်လိုဟဲ့မကောင်းနေလားဖုန်းကြွားသွားတယ်ကြွားသွားပြီကြွားသွားပြီဟုတ်တယ်ဖုန်းမကြွားသွားဘူးအာအကိုဟယ်လိုဟမ်အကိုဟလာအကိုဘလူဘလူဘလူခေါ်ဟောလေဟောကိုကိုတရားလုံးမျိုးယူသေးလေးစားလို့ကိုခေါ်လာဟုတ်ยังไม่รู้มึงเข้าขอได้หรือเปล่าอู้ยามาบลูอยู่อ่ะไอ้เปียงขออ่ะโอ้หอบูเลยอะกูอะกูโหลမျိုးเลซ่าซะแล้วอะกูโหลขอด่าเลยฮะจังมึงไม่รู้ไอ้โหลขอมันใจผูล่ะไม่ขอยากอูล่ะขอไม่ได้ไม่ใจได้จ้าเนี่ยโอ้อะกูมาญินมาได้ป่ะยังไม่ชื่อป่ะชื่ออ๋อมีเล่มสิဒီအကိုအကြောင်းသိပါရဲ့အကိုကအလုပ်သမားတွေအားလုံးတန်းလူညီလူထားရဲ့ရင်ကြောက်တာရင်သာမခွဲခြားဘူးဆိုတာသိရဲ့နော်ဟိုခွေးလည်းမယူပြောသမ ्या လည်းနားထောင်မယ်ဒီတိုင်းမဲ့လုပ်မယ်ခိုင်းသမ ्या လည်းအကုန်လုပ်မယ်โอเคအဲ့ဒါဆိုလို့ကျွန်တော်ဆင်ပြေပါတယ်ကျွန်တော်ညီလေးလည်းဒီလိုနော်ဒီလိုသွားမယ်ဒီလိုညာဦးဟုတ်ပါတယ်ကောင်းလိုက်ဒီခဏဒီလိုလည်းတောင်းပြအောင်အဲ့ဒါဒီနေ့ဆက်ရညီမတို့လက်ခံနော်ညီမတို့အဆက်တက်တာတော့哇現在一起封面下來喔公布的狗色公布的喔身體的身體的手法定了皮皮哪裡都哭了哭了哭了你要不要？你来。OK， 行。再给我先放。
ก็เปล่าเสียชื่อเกี่ยวเลยสมมุติว่าคุณก็บอกมาป้องซาอายไปแล้วตัวเราก็ยอมรู้ล่ะอ๋อแต่ฉันไม่รู้เรื่องเลยเลยเลยฉันเดินจากคุณยอมรู้เลยคุณก็มีเปล่าเลยล่ะพี่ว่ามันเดี๋ยวก็ติดยอมรู้คุณก็มีเปล่าอ๋ออ่ะก็ใส่เนี่ยตัวอย่างเลยแต่ถ้าตัวตันเนี่ยจริงเนี่ยไปจริงบาปรู้เลยสรว่าตัวไม่ว่าอะไรรู้เลยมาเลยสรว่าแต่ถ้าติดท้ายเลย แกท้อเหรอตู้เลยเหรอแกตู้เลยเหรอกูอารมณ์อยู่อย่างเอ๊ะกูเนี่ยภาษาอังกฤษเข้าได้มั้ยตะคู่เราจังสิชื่ออ่ะแม่กูตู้ตั้งแต่จังอีหมอนยอมลาไปมาอกบมาตู่อายไปเปลี่ยนเลยตัวอ่ะเว้ยฉันน่ะมาละจีไลนตู่เนี่ยอเมียนตู่ๆๆๆน่ะอ๋อตู่เนี่ยตู่จังตู่ๆเปล่าใช่หรอเปล่าเดี๋ยวสิเจอรู้ได้อยู่สรว่าไอ้เหลือเปล่าจะได้อยู่เลยแต่ถ้าเราตื่นอยู่ตาอูฉันน่ะเว้ย อากูไม่รู้สิไม่รู้จะได้อีหมอนเอาแล้วดูดูมาทาไปเนี่ยเนี่ยค่อยทาจิไล่ไปล่ะตะคู่เราทุจาไล่มั้ยโหตะท้าเจ้าโดนน่ะหมอบเนาะอากูตะท้าอากูฉันน่ะมาเอาลงลงลาจาบาบิอากูโจ่ตั่วไปจิอ่ะบาตะท้าสิเอานาวอากูตีมาบาโอเคอ่ะสู้ไปซิมปิครับโอเคดูตัว ลงไม่เจ็บนะพุ่งดาโฮตะท้าสู่แล้วแม่งมาฉ่นน่ะเว้ยพี่อ่ะนี่บ่าวตู้ฉ่นน่ะแล้วกันไม่เอาม้วยหมิวเฉยป้อเสียล่ะไอ้ละสู่เนาะไอ้หลูยะตลอดอ้งน้อมไม่ใช่อ่ะเว้ยพี่อ่ะเนี่ยแหละตู้อ้งน้อมไม่ใช่หลูเรามาเปล่าบ่าเนี่ยตู้อ้งน้อมตัวใช่บ่าเด้อ้งน้อมใช่หลูเลยงาเปล่าเราละขันไปแล้วตู้อ่ะเนี่ยดิฉ่ําเปลี่ยนปู่ล่ะบ่ตู่คู่หลูเหมียวพี่อ่ะเด้อสว่าโฮตะท้าสู่แล้วแม่งมาไ
ဟိုငါတိတော့ကတော့လေသူစိတ်ကရဲရောမစိုးဘူးဟာဟိုငါတို့ခြံလုပ်ငန်းတွေကိုလည်းအပိုင်စီချင်စိတ်လုံးဝမရှိဘူးဟဲ့ညငါဘာပြုံးမိကြည်လားမသိပါဘူးငါဖော်တဲ့ဈေးများမှားသွားသလားလို့ဟာနင်းနင်းတော့ငေါ့ငေါ့ပောက်ပြိုင်တယ်လားပြောဟုတ်ကဲ့တော့လားပြောနေဟာဖီကွာဖီအာဘာဖြစ်နေတယ်ဘောကွနဲ့ဘာဖြစ်လို့လဲငေါင်းငေါင်းတွေအရင်မိုးနေဟိုပြတော့လေခဏခဏလေးအန်တော့ဘာဖြစ်နေလဲမသိဘူးအဲ့ဆိုရင်မိကြောင်ခေါ်ပြီးလှုပ်ပေးလိုက်မယ်နော်
ไม่เอาเลยขนาดนั้นอันนี้เลยมาพี่เนี่ยเลยมันจริงอ่ะอ่าบ้าจริงเนี่ยเลยบ้าไม่บ้าบ้าไม่บ้าฮะพวกเราไม่จะเอาไปตัวนั้นมันจะมาสาวเยอะจริงเลยตัวมันไปตัวนั้นมันจะมุสตุสยามมันตัวขวานตัวสยามมันตัวขวานเลยนั่นเลยสามตัวนี้เลยเนาะ ทำตาลายมาซะเนี่ยๆเราเอาไปเลยเนาะสิ เสียเลยเปล่าโหตัวโหเมมมาเนาะเสียตัวกันจี้อ่ะเนี่ยตีเลยเปล่าเจ๊อะจ๊ะเสียกันจี้อ่ะเนี่ยตีเลยอ้าวดิจอยอะผิดดิบ่าโหมีจอยอะชิเนี่ยลงพี่แล้วกูโหผิดตัวอ่ะมีจอยโหเมมตาพี่ดิกิซาวมีจอยตาลงมาบ่าอ้าวอ้าวโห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  รู้ป่ะแม่โหจนจนจำจำพี่จนจะดีกว่าจนจะจำจำนี่มาป่ะมีแล้วจนจำมา ยาดิยาดิยาวาวะยาวเปล่าจ้าสิยาวาเลยแต่ถ้าที่เนี่ยนี่เอ็นเดียนี่ลูกน้องจ้าเลยอ่ะอ่ะงาบาลูกอ๋อตุ้มเราลอยตัวตุ้มเอ็นเฉยหนูก็แค่บอกว่าฮะงาตุ้มบาวาลูกมาลูกอันนี้อะไรอะไรมาโหรู้อยู่ช่วยอยู่งาลูกกุ้งเส้นลูกยามาดิ เฮ้ยมึงมันอะไรอยู่อันนี้เนาะอันนี้สามลูกชนะวะค่ะว่าพี่ลูกเลยสิรอตัวงาลูกถึงแล้วตัวใส่กันมันสู้ตัวงาลูกจะมีม้ามีม้าหนีอยู่แล้วงาใส่เทมันเทน้ำเทนี้งาสามลูกจะเอาเก้าไม่เทนี้เจดีนี่งาเอาดีกว่าละอันนี้อยู่แล้วเซ็นเบ้โบ้สู้เอ้ยว่าเสียมาเยอะแต่โมได้เขาพี่เขาพี่งาเริ่มไม่นับตามไม่ตามนะ ไม่มาเอาเสียเลยเดี๋ยวจะได้ไปพอตัวเองกูว่าค่ะแต่ถ้าเขาขึ้นมาบอกกูอาจจะพิสิทธิ์ตัวป่วยเลยแต่ถ้ามาพอไม่ใช่อยู่สุริขอมันจะเปลี่ยนเลยเนาะแต่ถ้าไล่เฉยมันไปเดี๋ยวจะเดี๋ยวจะเอาเสียงเปลี่ยนลาบ้างไหมกูก้าวพอไล่ปุ๊บเนาะไล่แค่เลยกูหน่อยกูว่าเขาจะได้ปุ๊บท่าไรเนาะจะได้จะดีสุดท้ายเปลี่ยนแล้วเนาะเสียสุริไปบ้างไปต่อ ใช่ก็มาเลยเลยอ๋อถ้าส่วนนี้มาจะเล่นเดียวบ่ก็เที่ยวตอนเช้าเลยแต่ว่าถ้าเขาจะเล่นอะไรเที่ยวตัวแบบนี้ฉันจะเล่นสักอะไร
တည့်ရတိုင်းပဲဩချေဒီခဏထိုင်တော့တထားလုံးလုံးလာမယ်အော်ရရရလွတ်ဆက်ချက်လို့အမှန်တကဲဒါရောယဒီအပြင်မှာရှောက်ကြည့်လာမယ်နော်ကြည့်လေဟုတ်ဟုတ်ကိုဒီကဒီတချီထိတာတော့စုတ်ပြတ်လွန်းတယ်ဗျာကဲအောင်လမ်းပြောက်တယ်ကဲအောင်လမ်းပြောက်တာမဟုတ်ဘူးဟင်အောင်ရာဆုံးအိမ်ပြောက်တာဒီလဘွယ်ဘွယ်မှာပြန်မဆွဲနိုင်တော့တရာတီတော့စောက်ပိုင်တယ်ဝီမျိုးရင်ဝီနဲ့လက်ရွယ်ပေါ့တထားမသိရောလဘွယ်ဘွယ်မှာအရင်ကြီးနဲ့လိုက်ဆွဲလိုက်ရင်ပေါ့သက်သာမသိခင်အမြန်ဆုံးရှင်းရမယ်။ငွေမျိုးငွေနဲ့လိုက်ရမယ်ဆိုတော့ငွေများတဲ့လူတူရှိတယ်။မတို့ဒီလိုရောက်ပြီးအလုပ်လုပ်နေတော်ကြနေပြီနော်။အလေးရပါဖြစ်လို့လား။ညဖိုးကလည်းဟာဒီမီးလေးတယောက်တည်းရှိရဟော။ဒီတိုက်အမွေပေးလိုက်လဲရရနေတဲ့ဥစ္စာကို။ဘာလဲဒီချမ်းမှာအလုပ်လာမလုပ်ရင်ပဲ။မ
တခြားလူကိုပေးလိုက်မယ်လေဘာလေညာလေးနဲ့ငါဘွာငါလူပဲအုံနောက်ကောင်းတယ်လေဟာအဲ့တော့ तू ကငါ့ကိုဒီချမ်းလုပ်ငန်းတွေကိုအမွေပေးတာနဲ့အထက်တူဟိုဂျူသားဂျူစားရဲ့ကောင်းကြီးတက်ကိုပါတခါအမွေပေးလိုက်တာဟင်းမိမငါသာနေ့လိုအရန်ချမ်းသာတဲ့တထဲသမီးတယောက်တည်းဆိုရင်ဒီလိုတောသားနဲ့ဒီလိုခြံမျိုးမှာလာပြီးမနေဘူးရန်ကုန်မြို့မှာဂျလန်းဂျလန်းနေပြီးတော့လေဟာအပီဆွဲအပီကဲကြည်မြဲကြည်ဆွဲလုံနေမှာပေါ့ဘလောက်ပြော်စရာကောင်းလဲအေးအေးအေးနေရဲ့ဘာဆွဲညာဆွဲလားအေးအဲ့လိုမျိုးဆွဲရဲ့လူတွေနဲ့ဟိုတက်တစ္ဆာလေကြလူငယ်နဲ့တွေ့မှာဆိုလို့ပြီးတော့အိုစကီနာဂျုံညုံကြနေတဲ့အဖိုးကြီးနဲ့တွေ့မှာဆိုလို့ငါအဖိုးကငါ့ကိုငါရဲ့ဖူးစာကယိုသားကြိုးစားပြီးအစ်စစ်တီနေနဲ့ကောင်းနေတွေ့ရတခါရဲ့ဖူးစာကြီးပတ်ဖြန်းပေးလိုက်တယ်မိမပေါ့အမလေးအမလေးမိမရဲ့နေဒီလောက်ထိပြောထွက်မှာငါတခါမှမသိရဘူးသိလားရေရေကြောလေကိုသေးကတော့အဆုထုံးချက်ကူမကိုအတင်းဆောက်ခေါ်သွားကြတယ်ဘလို့ဟောဘာဖြစ်လို့ခေါ်သွားတာပြန်မင်းဆွလာထင်းနဲ့ဒါကြဆုံးမှုပဲကွာတက်တာဟိုကျတက်ထောက်ခေါ်ပြီးတော့မင်းတို့စကမ်းမအမှုဖွင့်ဟိုမျိုးရေရေခေါ်ပြီးလိုက်လိုက်ငါလိုက်သွားလိုက်မယ်ဟုတ်ကဲ့ဆက်လာချေရလာရတီရတခါမှအခုပေါ့ကောင်းခဲ့ရမှာအဲ့တော့မရတီကိုအခုချစ်တယ်နော်အခုခုလို့ဖြစ်မှာအခုရတီပေါ်ဘလောက်ထိချစ်တယ်ဆိုတော့ရတီနားလေလားရတီတိလာလိုပဲအကောခုလိုဖြစ်ပါယတိရဲ့ရှင်ထဲမှာအကောဘလောက်ထိနေရာယူနေရဲ့ဆိုယတိရှင်းရှင်းလင်းလင်းသိလာတာ
Jadi le, aku ingin cerita tila. Jadi aku sosial makanan. ยาหนิเด้อพ่อกูเล่นเสียหวยเนี่ยตั้วตุยล่ะเสียหวยเนี่ยดิมาเวกมาด่าด่าเปลี่ยนท่านเลยสุบิเมอะแท้หนิไม่ซวยหรอกบ่าวเด้อเอาพ่อกูเฮ็ดมีเลยบ่าวเอาพ่อตะมีเปล่าเสียชื่ออืมเยอะบ่าวตะมีเลยตู่ฉิดเตตู่เวชูเมอ๋อตุนเนี่ยเวตุตุนี่จินน่ะพ่อตุนนี่ก็ว่าน่ะตะมีอเมียนซ้อมมาซ้อมมาเลนี่เลยอ่ะพ่อว่าเลยไอ้หลูเวผิดสีจินน่ะบ่ากูสิรู้เช่นเลยกูผิดสีจินเนี่ยสันดาเนี่ย Love.
ချင်